အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့မြန်မာ TV Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မြန်မာ TV Channel လေးရာဆိုရင်မြန်မာပြည်တွင်းမှာရှိတဲ့ဆယ်လီတို့ရဲ့သတင်းများနိုင်ငံတွင်းမှာဖြစ်နေပြပြနေတဲ့သတင်းဦးသတင်းသူများကိုဦးစားပေးတင်ဆက်ပေးနေတဲ့ Channel လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ Channel ကနေဆယ်လီတို့ရဲ့သတင်းများကိုအမြန်နားဆင်နိုင်ဖို့အတွက်မိနာကခေါင်းလောင်းလေးကိုတောင်းဝန်နဲ့မြောင်းတစ်ချက်လောက်တော့ပြည့်ပြတော့ကြပါ Subscribe ဘဲလေးကိုလည်း Subscribe ဘော်တုံလေးကိုလည်းကျေးဇူးပြုပြီးနှိပ်ပေးကြကြပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ယခုတင်ပြမယ့်အကြောင်းအရာကတော့တရုတ်ဆောင်မင်းမော်ဝင်းရင်မိဘများကိုလုံခြုံရေးအာမမခံဟုဆိုပြီးချင်းကြောက်တယ်ဆိုတဲ့အကြောင်းလေးကိုတင်ဆက်ပြီးမှာပဲဖြစ်ပါခင်ဗျာ။ချစ်ပရိသတ်ကြီးရေယခုတင်ပြမယ့်အကြောင်းအရာလေးကတော့တရုတ်ဆောင်မင်းမော်ဝင်းရင်မိဘများကိုလုံခြုံရေးအာမမခံဟုချစ်ကောင်စီအုပ်စုကချင်းကြောက်လို့တဲ့အကြောင်းလေးကိုတင်ဆက်ပြီးမှာပဲဖြစ်ပါတယ်။အကြံဖက်အားပေးသူအုပ်စုကတရုတ်ဆောင်မင်းမော်ဝင်းရင်မိဘများအားလုံခြုံရေးကိုအာမမခံဟုချင်းချောက်လိုက်ပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာစတင်ကအကြမ်းဖက်စစ်အာဏာရှင်ကိုစတိုက်တွန်းလှန်နေတဲ့ရုပ်ရှင်နဲ့ဗီဒီယိုတရုတ်ဆောင်မင်းသားကြီးမင်းမော်ကိုတော်လှန်ရေးလုပ်ငန်းရှင်များဆက်လောက်လှုပ်ဆိုင်ပြီးဆိုပါကမိဘများကြီးလုံခြုံရေးကိုအာမခံပြီးမဟုတ်ဘူးအကြမ်းဖက်စစ်ကောင်စီကိုအပြေးထောက်ခံနေသည့်တရားမျှတမှုရှာဖွေပေးရေးအဖွဲ့တရားမျှတမှုရှာဖွေပေးရေးအဖွဲ့အမည်ရှိအဖွဲ့ကအပြင်းအထန်ရနေညပိုင်းကစောင်းထုတ်ပြီးချင်းချောက်ခဲ့လို့ဆိုပါတယ်။ဒီကြံကာလမှာဖြောပြရေးပြုလုပ်မိအမှုပညာရှင်များနဲ့ပတ်သက်ရင်မင်းမော်ဝန်းကလူမှုကွန်ရက်စာမျက်နှာဖေဖို့ပေါ်တွင်ပြင်းထန်စွာဝန်ဖန်ခဲ့ပြီးနောက်၎င်းတို့ကမင်းသားကြီးမင်းမော်ကွန်၏မိဘများအသက်အန္တရာယ်ကိုချင်းချောက်ခဲ့ခြင်းလည်းဖြစ်ပါတယ်။လက်ရှိမှာတော်လန်ရေးလုပ်ငန်းများကိုလှုပ်ဆောင်နေပြီးလူမျိုးနယ်မြေတနေရာ၌ရောက်ရှိနေတဲ့တရုတ်ဆောင်မင်းမော်ကွန်ကိုထိုက်တန်ရင်ဆိုင်ခွင့်မရသည့်စစ်ကောင်စီအားပေးသည့်အဖွဲ့ကတော်လန်ရင်လုပ်ငန်းရှင်များကိုနှောင့်နှေးရန်ရည်ရွယ်ဆောင်ရွက်နေခြင်းဖြစ်ပါတယ်။တရားမျှတမှုရှာဖွေရေးအဖွဲ့ဟုအမည်ပေးထားတဲ့အကြံဖက်အားပေးသူအုပ်စုဟာ၎င်းတို့ရဲ့ Facebook Page ကိုဇန်နဝါရီလမှစတင်ဖွင့်လှစ်ခဲ့ပြီး Page ကိုလိုက်လည်ထားသူက63ဦးသာရှိသေးတယ်လို့သိရပါတယ်။UNG အစိုးရပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနှင့်အာဏာရှင်တော်လှန်ရေးလှုပ်ဆောင်နေသူများကိုချင်းချောင်းနေပြီးစစ်ကောင်စီဝါဒဖြန့်ညှိရေးအဖွဲ့တစ်ဖွဲ့သာဖြစ်ပါတယ်။ဒါကတော့မင်းမော်ဝင်းရဲ့မိဘနှစ်ပါးကိုအကြမ်းဖက်စစ်ကောင်စီတပ်ရဲ့လက်ပါစီတကူကချင်းချောက်ပြီးတော့အသက်အန္တရာယ်ကိုချင်းချောက်ခဲ့တဲ့အကြောင်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ချစ်ပရိသတ်ကြီးရေမင်းမော်ကိုဆိုတာနဲ့တော်လှန်ရေးမှာအာဇီမန်တပ်ပါဝင်နေသူတယောက်ဖြစ်ပါတယ်။သူကတော့ထွက်ပြေးပုံချောင်နေရင်းနဲ့လဲလွတ်မြောက်နိုင်မြေတစ်ခုကိုရောက်ရှိနေတာဖြစ်ပါတယ်။သူဟာအာဏာရှင်စနစ်ကိုဒေါ်လန်ရာမှာသူ့ပိုင်ဆိုင်ရာတွေကဆွန့်လွတ်ပြီးတော်လန်နေခဲ့တဲ့မြန်မာနိုင်ငံနာမည်ကြီးရုပ်ရှင်မင်းသားတစ်လက်လည်းဖြစ်ပါတယ်။မင်းမော်ကဟာသူတွေမကွာပဲသူ့ရဲ့မိသားစုနဲ့အတူပါထွက်ပြေးပုံချောင်နေတာပါလူမှုကွန်ရက်နေကနေလဲတော်လန်ရေးအတွက်စာလေးတွေကိုတင်ပေးလေးရှိပါတယ်။မင်းမော်ကဟာမိသားစုလိုက်ထွက်ပြေးပုန်းချောင်နေပေမဲ့လေသူရဲ့သမီးဖြစ်သူကတော့ဖန်ကောက်မှာကြောင်းတက်နေတာလည်းဖြစ်ပါတယ်။ရှေ့ရက်နေကလည်းတာငယ်လေးရဲ့မွေးနေ့ကိုအမဖြစ်သူကဖန်ကောက်ဝင်ကနေဆူတောင်းပေးခဲ့ပါသေးတယ်။တရုတ်ဆောင်မင်းမော်ကတော့တရုတ်ဆောင်မင်းမော်ကတော့ဆယ်စုနှစ်တခုတည်းကပရိသတ်တွေကြားမှာနာမည်ကြီးကျော်ကြားလာခဲ့တဲ့မြန်မာပြည်ရဲ့ထိတ်တမင်းသားတစ်ထင်မှာအပါအဝင်ဖြစ်ပါတယ်။မင်းသားကျော်တစ်လက်လည်းဖြစ်ပါတယ်။ဒါအပြင်အရွယ်တင်နှုပြုံလွန်းတာကြောင့်ပရိသတ်တွေအားလုံးကချစ်ခင်စွာနဲ့ကိုကြာနုလိုတင်စားခေါ်ကြပါသေးတယ်။ကိုကျော်လို့လည်းခေါ်ကြပါတယ်။ကိုကျော်ဟာရုပ်ရှင်ကားဒီမှာအကောင်းမွန်ဆုံးနဲ့အပြီးပြင်းဆုံးတရုတ်ဆောင်နိုင်တာကြောင့်အကယ်ဒမီစုပေါင်းများစွာကိုစုခူရရှိထားပါတယ်။အမှုပညာလုပ်ငန်းတွေထဲမှာပဆုံတော်တဲ့မင်းမော်ကွန်ကတော့တချင်းတွေကိုလည်းတည်ဆူထားပြီးလူရှင်တော်ဖြစ်လဲအောင်မြင်ခဲ့ပါသေးတယ်။မကြခင်သေးခင်လောက်ကလည်းမင်းမော်ကွန်ကတော့ပဆုံတစ်ခုကိုတော့ဗတ်တဘောကြတဲ့အကြောင်းလေးကိုပြိတ္တတွေကိုမျှဝေခဲ့ပါသေးတယ်။ခက်ခဲကြမ်းတမ်းနေပေါ်နေတဲ့ဘဝနဲ့လူမျိုးဝါနေမျိုးကိုမိသားစုနဲ့အတူရောက်ရှိနေတဲ့မင်းသားမင်းမော်ကွန်ကတော့ပြိတ္တတွေနဲ့အဆက်အသွယ်မပြတ်ရှိနေပြီးသူ့ရဲ့လှုပ်ရှားမှုတွေကိုလူမဲကွန်ရဲ့ပေါ်မှာအသိပေးနေကြပဲဖြစ်ပါတယ်။အဲ့ဒီကတော့သူဟာသူ့ရဲ့ဗယ်ဒီအိုးဘော်ကခဏလေးတခုနဲ့ပတ်သက်ပြီးသဘောကျနေတယ်ဆိုတဲ့အကြောင်းကိုဗယ်ဒီအိုးကိုနာမည်ထိုးရလောက်အောင်အထိဒီဘက်ကသူတွေဥစ္စာမချောက်ကြဘူးကွာဘာပဲဖြစ်ဖြစ်ချဲတော်ထိုးမှနဲ့
အဲ့ဒီသယောဓာဖြစ်ခြင်းဖြစ်ပါတယ်ကျွန်တော်တသက်လုံးချဲမထောပါဘူးလို့အားလုံးဝိုင်းထုတ်ရင်လဲပလုံမဆိုးပါတယ်လို့တင်းတဲ့ကောင်ကဒိုင်ဖြစ်လောက်တယ်လို့လဲသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာဓာတ်ပုံလေးနဲ့အတူတင်ထားခဲ့မှုပါသေးတယ်တကယ်တော့ရုပ်ရှင်မင်းသားကြီးမင်းမော်ကွန်ဟာအများအားအတွက်တော်လန်ရေးလုပ်ကိုင်နေရင်းနဲ့သူချစ်တဲ့မိဘနှစ်ပါးနဲ့သူ့ရဲ့အနေပိုင်ဆိုင်မှုတွေကိုစွန့်လွတ်တကာတော်ရဲမှာစုံစုံစားစားသွားလာပြီးပြည်သူအတွက်တိုက်ပွဲဝင်နေတဲ့သူရဲကောင်းသူပဲဖြစ်ပါတယ်ခင်ဗျာအားလုံးကိုအခုလိုနားဆင်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မြန်မာ TV Channel လေးကိုလည်း Subscribe နဲ့ရသည်ဟုဆိုရင် Subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြအစ်တိုင်းသိရှိနိုင်မှုအတွက်လည်းဘေးနာကခေါင်းလောင်းလေးကိုတောင်းကလေးမြည်အောင်ချက်လောက်တော့ပြီးပေးသွားကြပါခင်ဗျာကျေးဇူးများကြီးတင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ရှင်မြမာ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ယခုကျွန်တော်တင်ပြမယ့်သတင်းလေးကတော့အဆိုပေါ်ရုံလေးရဲ့တက်ကြီးပိုးပွားတွေနဲ့မိသားစုတွေကိုလှူဒါန်းခဲ့တဲ့အလူလေးအကြောင်းကိုတင်ပြပေးမှာဖြစ်ပါတယ်နားဆင်ပေးကြပါခင်ဗျာစီးစင်းလေးကိုနားမစင်ပါကျွန်တော်တို့ရဲ့ရှင်မြမာ YouTube Channel လေးကို Subscribe မနေရသေးဘူးဆိုရင် Subscribe နေပြီးအားပေးကြပါနော်နောက်တင်ပြတဲ့တိုင်းသိရှိနိုင်မှုအတွက်လည်းဘေးနားကခေါင်းလောင်းလေးကိုတောင်းဝန်ထဲမြေအောင်တစ်ချက်လောက်တော့တီးပေးခဲ့ကြပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ပိုင်သာယာမြို့နယ်ညောင်ကြီးရွာမှာတက်ကြီးဘိုးဘွားတွေနဲ့မိသားစုတွေကိုယုံလင်းနဲ့အလှရှင်များကလှူဒန်းပေးခဲ့တဲ့တဲ့တင်လေးပဲဖြစ်ပါတယ်ကိုယုံလင်းရဲ့ဒီမှာတော့ဒီလိုလေးရေးထားပါတယ်ခင်ဗျာအားလုံးပဲမော်နီပါတဲ့တင်တက်လာရင်ပေတွေကဝိုင်းဆဲကြအောင်မှာကျွန်တော်မနေ့ကအကူတယောက်ကအလူကိုကန်ဆယ်လုပ်ခိုင်းတဲ့ကအလူတော့ကန်ဆယ်မလုပ်ချင်ဘူးကျွန်တော်လာချိန်မှလာမယ်ကြိုရိပ်ပြီးအိမ်မှာပဲနေဖို့ကြောပြကြိုပြောပြထားပါတယ်ခင်ဗျာကျွန်တော်ကိုတွေ့ချင်လို့ရှိရင်ရောအဆင်မပြေတော့ရောကြောင့်အများကြီးလာတဲ့အတွက်အယံဝမ်းသာသလိုနောက်လည်းဒီထက်ပိုလူဖို့စီစဉ်သွားပါမယ်ကျွန်တော်နေရအားလုံးကိုမသွားတော့ပါဘူးမနေညာတဲ့ကအလူပစ္စည်းတွေကိုပို့ပြီးသားပါလှိုင်းသားရမှာအယောက်90စာမလောက်လို့ကိုဝင်းနိုင်ကိုစုံကြီးရဲမင်းယူဖိုက်တို့နောက်150 200စာလောက်တာဝန်ယူထပ်လုပ်ပေးတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်။ပြန်ပြီးမယ်ပြောတာလဲကိုဝင်းနိုင်ကိုစိုးညီရဲမင်းတို့ကမယူဘူး။မတို့လည်းလှူခြင်းတွေတဲ့ကိုဝင်းနိုင်ပရဟိတအသင်းတို့အလူငွေကျွန်တော်တက်နေတော့ထပ်ပြီးပါမယ်ခင်ဗျာ။အားလုံးအိမ်မှာပဲနေပေးကြပါခင်ဗျာ။လူစရွေးနေရှိထားပြီးသားပါအရောက်ပို့ပေးပါမယ်ခင်ဗျာ။